ရှော့ဖို့ပြီးအသုံးချနိုင်တဲ့နှာခေါင်းစီကိုဘယ်လိုချုပ်ကြမလဲရှော့ဖို့ပြီးပြန်လဲအသုံးချနိုင်တဲ့နှာခေါင်းစီကိုကျန်းမာရေးဝန်ထမ်းမဟုတ်တဲ့တာမန်ပြည်သူတွေသာအသုံးပြရမှာဖြစ်ပါတယ်ဒါကတော့အခုချုပ်မယ်နှာခေါင်းစီဖြစ်ပါတယ်နှာခေါင်းစီမချုပ်ခင်မှာဒီနှာခေါင်းစီလေးအကြောင်းကိုအရင်ရှင်းပြပါရစီနော်ဒါကနှာခေါင်းစီအောက်ပိုင်းဖြစ်ပါတယ်ဒါကတော့ရှေ့ဘက်ဆက်ပိုင်းဖြ
ကျွန်တော်တို့ရဲ့အတွင်းကချုပ်ချောင်းကတော့တလမရဲ့၄ပုံတစ်ပုံချုပ်ချောင်းဖြစ်ပါတယ်။စင်တီမီတာအတွက်ကတော့9မီလီဖြစ်ပါတယ်။ဒါကတော့နှာခေါင်းကဲ့ရမယ်ဝါယာကျိုးနေရာဖြစ်ပါတယ်။နှာခေါင်းစီးတစ်ခုရရှိဖို့လိုအပ်တဲ့ပစ္စည်းတွေကတော့ချီ၊ဥပန်သား၂ဆ။ချီ၊နှစ်သား၊တောင်မမုတ်၊ဂျာစီ၁ဆ။ ရှင်းလမအရှိဓမ္မမုတ်၁၀စင်တီမီတာဝါယာကျိုးလိုအပ်တာဖြစ်ပါတယ်။ဆက်ပြီးနှာခေါင်းစီးရဲ့ပတ်တန်လေးကိုရှင်းပြပေးရစေ။အပေါ်ပိုင်းကနှာခေါင်းနေရာဖြစ်ပါတယ်။ဒီနေရာလေးကတော့ဝါယာကျိုးထည့်ရမယ့်နေရာပါ။ဒီနေရာလေးနှစ်ခုကတရေကျိုးတက်ဖို့နေရာကိုဓာရမကင်ရပေးထားတာဖြစ်ပါတယ်။ ဒီမြင်းလေးကတော့တလမရဲ့၄ပုံတစ်ပုံချုပ်ချောင်းဖြစ်ပါတယ်။စင်တီမီတာအတွက်ကတော့9မီလီဖြစ်ပါတယ်။အောက်ပိုင်းကတော့20အပိုင်းဖြစ်ပါတယ်။ဒါလေးကိုနားလည်သွားပြီဆိုရင်တော့ပက်တန်အတိုင်းကိုဆက်ပြီးရှင်းပြမှာဖြစ်ပါတယ်။ပက်တန်ကိုထုတ်တဲ့အခါဒီအတိုင်းဓာရီတိုင်းဆွဲရမှာဖြစ်ပါတယ်။ဒါကတော့လက်မနဲ့ပြထားတဲ့အတိုင်းဓာဖြစ်ပါတယ်။ ဒါကတော့စင်တီမီတာနဲ့ပြထားတဲ့အတိုင်းဓာဖြစ်ပါတယ်။ပြီးရင်အထည်ဖြတ်ဖို့ဒီပတ်တန်ကိုအသုံးပြုပြီးဖြတ်ရမှာဖြစ်ပါတယ်။ပိစမျိုးကိုဖြတ်တဲ့နေရာမှာဖြတ်နိုင်တဲ့ပမာဏအထိအလွှာတွေထပ်ပြီးမှဖြတ်စီချင်ပါတယ်။တရေကျိုးတက်ဖို့နေရာနဲ့ဝါယာကျိုးထည့်ဖို့နေရာတွေကိုဓာရမကင်ရပေးဖို့မမေ့ပါနဲ့။ ပစ္စည်းတွေရပြီဆိုရင်တော့စချုပ်ရအောင်ရှေ့လွာဝန်သားနဲ့အလဲလွာနှစ်သားကိုထပ်ပြီးပါဇက်အလဲပိုင်းတိုင်းတဝက်ခောက်ပါပါဇက်ပိုင်းရဲ့အောက်နားမှညှိပြီးဘီအောက်သို့ထည့်ပါထိုးအောက်နားမှစပြီးပါဇက်အပိုင်းဆုံးသည့်အထိချုပ်ပါချုပ်စာကိုအလဲမှခွဲပါ ရဲ့16စိတ်တစိအလှချောင်းချုပ်ပါအလဲစကြောင်းဆုံးမှာညာဘက်ကိုအန်နှစ်ပေါက်ခန့်ချုပ်ပြီးပြန်လှည့်ကစကြောင်းမှာကပ်ပြီးတော့1မီလီဒါမှမဟုတ်တလက်မရဲ့16စိတ်တစိပါဇက်ပိုင်းအောက်နာအထိအလှချောင်းချုပ်ပါ နှာခေါင်းစီးရဲ့အပြင်လှချောင်းကိုရရှိပါမယ် တရေကျိုးတက်ဖို့နေရာကို ဓာရမကင်ရပေးထားတာဖြစ်ပါတယ်။20စင်တီဒါမှမဟုတ်ရှစ်လက်မကန်ဖြတ်ထားတဲ့တရေကျိုးကိုယူပြီးတရေကျိုးအဖျားတွေကိုဓာရမကင်ရပေးထားတဲ့နေရာမှာထားပြီးတော့ရှေ့လွှာပေါ်မှာတရေကျိုးကိုတက်ပါတရေကျိုးများပေါ်မှာခြိတုပ်ရမှာဖြစ်ပါတယ်။နောက်တစ်ဖက်ကိုလည်းထိုးကဲ့သို့တက်စင်ရပါမယ် တရေကျိုးများတထားခြင်းဖြစ်ပါတယ်။နောက်လွာဝူပန်သားယူပြီးအလဲပါဇက်ပိုင်းတိုင်းတဝက်ခောက်ပါ။ပါဇက်ပိုင်းရဲ့အောက်နာကညှိပြီးတော့ဘီအောက်သို့ထည့်ပါ။ထိုးအောက်နာကစပြီးတော့ပါဇက်အပိုင်းဆုံးသည့်အထိချုပ်ပါ။ချုပ်စာကိုဘဲဘက်သို့ခွဲပါ။နောက်အလွှာအလှဘက်ပေါ်မှာရှိတဲ့အလဲစက်ကြောင်းရဲ့ဘဲဘက်ကိုကပ်ပြီး
tin mì lì, đà mà mô, đà lâm mà yê, sà chào dì tà xì, là chào chào bà. Nà khóng xì yê, nâu bè lòa, là chào chào bà rè. Nakong siye ale tik dugu, taya makinya pitara pipare. Si luane nau luago, tu taya makinya tang tapa. La dang chotare, minipin kuku, taya ma pipare. Ale taya bi mashiye, waya ju e itre, matare taya tapama sabi, nauta tapa yau de ti, nakong si pelegu, chopa. Chúng ta chẳng thao thao nhìa mà, ả lạ bà gù lãn thọc bà. Nakong si yi, si lua la jang, ang na ma sa yue, nakong si pelegu, a la jang, timili, damamo, telemaya sa chau si tisikan, kwabi, chupa. Chau yare, waya e chau ye, daya, makia niya tu jau to ka, a te tu, kuni mili, damamo, telemaya. Lý bông tập bông gan nguyên châu bì, sát tết sinh đi, đà mà mồ, lý lâm mạ quế sĩ gan châu bì, là trong bộ tu điện tập ba. Waya ju tebu ee phe paare. Tu ee te du waya ju tebi anamya gu atuindu kao ga apoma waya ee pe la jang timmili damamo talamma ye sachau sing tisi chupa. Dasu, awin na kong si yashi bhi phe paare. Awin na kong si gu, shobhi ma da, wese ma, na kong si chote ka ma, nyan na gu, mithi miyao, tari ta ba, Chính là những gì nuôi nên cho bị nếp bùn mà ở chỗ cái mà ông như muốn xem anh chơi nên anh thấy chỗ sử dụng nuôi cô ở bên nhà công sự thâu lâu này mà cũng như bạn bố bên này vậy ở chỗ làm nhà cô thầm mình thì xin lỗi nó ông như muốn xem anh chơi dùng cô sẽ tuyệt sống ra này mà ấy xin